မြန်မာတက္ကရာ1309ခုနှစ်မှာစတင်သင်ကြားပြသခဲ့သောပခုက္ကူဝိပဿနာသင်တန်းနည်းပြဆရာကြီးဦးကျင်ရွှေ၏မှာရမ်းတော်တရားတော်အားလုံး9ရက်လာရရဲ့သင်္ဘောရှင်အတိုင်းသင်္ဘောရှင်အတိုင်းနံပါတ်ရှင်အတိုင်းကပထမရှိမှုကဘုန်းကြီးလေးကအရင်ပြဘုန်းကြီးလေးကပြပြီးတဲ့အခါကျတော့မှာရမ်းတော်ရကြရကိုယ်တော်မြတ်ပြိဋိဘံစာရင်းကနင်းမှာကြတော်မူတဲ့စကားတော်ကိုမှာရမ်းတော်ခေါ်တော့ဒါဘုန်းကြီးလေးကအရင်ပြပြီးတော့မှာရမ်းတော်ပြဒီလိုပြည့်စုံတဲ့ပြီးသွားဒီလိုတော့ဒီမှာအခုအပြည့်ပြန်ဖွင့်တဲ့အချိန်မှာဘုန်းကြီးလေးကကိုပြလို့9ရက်လောက်ရရဲ့အဲဒီကစာပြီးတော့သူပိတ်လာကြတာဒီလေးလောက်ကျော်ရှိတယ်ဒီတော့ဒီအစွင့်တော့ပြကြပြီဆိုတော့အခုမှာရမ်းတော်အခန်းရောက်တော့နော်မှန်ပါတယ်ဆရာဘုန်းကြီးလေးကတော့ပြရပြီးပြီဒါရတဲ့ခုဖွင့်မှဝင်လိုက်ကြတဲ့လူတွေများအတွက်ဆိုတော့ဘုန်းကြီးတွေကမနာသေးဘူးပေါ့နော်မှန်ပါတယ်ဆရာအဲ့ဒါမနာသေးလို့ရှိရင်လည်းနာပြီးတဲ့သင်္นานကအဟောင်းများဆံမှာတစ်ဆင့်နာယူရပေါ့ဘုန်းကြီးတွေကဆိုဘာခေါ်လဲဒီဘုန်းကြီးတွေကရှင်းနေတာချပြီးပြတာလည်းတခြားဟုတ်ပါဘူးဒီနာငါအလုံးတော်တို့ဘုရားဘာသာဝင်ဓမ္မလူမျိုးမြတ်စွာဘုရားကိုရောမြတ်သာသနာတော်ကြီးနဲ့ပြည့်တဲ့မှာလာပြည့်တဲ့အခါမှာဘုရားဒီလိုပဲနေပြီးဒီလိုပဲပြေးကြမလားသို့မဟုတ်လက်ရှိအခြေအနေနဲ့တိုးပြီးတော့သာသနာနဲ့ပြည့်ရဲ့ပြေးကျင်းကျင်းနဲ့တဲ့အနေနဲ့ပြေးကြမလားလို့ဒါလေးကြီးနားလည်မှုရှိအောင်ဝေဖန်တတ်အောင်ဒီကမိမိလက်တရားဖြင့်ကျုံပြနေတဲ့ဘေးကြီးလေးပါးဆိုတာဘာတွေလဲအခုတော့ဘေးကျင်းတယ်လို့ကြီးကျင်းတယ်လို့ဆိုပြီးတော့ကိုယ်ချမ်းသာစိတ်ချမ်းသာနဲ့ကြောက်ကြမဲ့ဆိုတာလို့လူလောကလူရည်လေးဖြစ်လာတော့မိမိတွေရတဲ့အခွင့်အရေးမှာအပြည့်သုံးပြီးတော့ပျော်သူနေကြကြောက်မှမတိလာမှမတိသိရလည်းမတွေးတတ်ဒီလိုဖြစ်ပြီးနေကြလို့သာသနာနဲ့ပြည့်တဲ့ဂျုံတဲ့အခါမှာပြည့်ဒီအသိဉာဏ်မျိုးလေးတွေပေါ်ထွက်လာအောင်ဒီတရားကိုကြိုးစားခြင်းအောင်အားထုတ်ခြင်းအောင်လေလားခြင်းအောင်ဆိုတဲ့အနေအချင်း6လဲ6မြောက်လဲမြောက်ဆိုလို့ပေါ့ဒါကြောင့်မြတ်စွာဘုရားကိုရောမြတ်ဆက်ရခြင်းဟောကြားတော်မူဒီမှာလူဓာရီမှာကြောင်ကွင်းလို့မလွတ်နိုင်တော့ဘေးကြီးလေးကရှိတယ်လို့ဒီဘေးကြီးလေးကချပြအဲဒီဘေးကြီးလေးကကိုအဒီဒီရဲ့ခွဲစိပြီးတော့အဓိပ္ပာယ်ရတာနဲ့ရှင်းလင်းအောင်ပြလိုက်တော့လူတွေလည်းဖြစ်လက်ဆက်တတ်တဲ့တို့မှာဘေးချင်းကြီးချင်းဆိုတဲ့အနေနဲ့အမှုမဲ့မှလည်းနေလာကြတာမဟုတ်ပါပဲတဲ့ဘုမတိလူလာတို့မှာပတ်ဝန်းကျင်မှာမလွတ်တာအောင်အမြဲကာရှိနေတဲ့ဘေးကြီးလေးပါရှိပါပဲဒီဘေးလေးကမလွတ်ကြကာလပါလို့လည်းတို့တန်ត្រအဝတ်တော့လွတ်ကင်းကြလည်းမရှိအပေကြီးကလည်းပြီးလို့မလွတ်ပါလားလို့အမှန်ကြောက်ွယ်ကောင်းပါလားဆိုပြီးတော့ဒီဘေးကြီးလေးကစစ်ကျင်လွတ်ကျင်တဲ့စိတ်ဓာတ်တွေပေါ်ထွက်လာဒီဘေးကြီးလေးကအရင်ချယူပြအဲ့ဒါ6တယ်ခေါ်အမှ6တိုင်ကတက်မကြောက်ကြောင်ကျမ်းဖတ်6တောင်ကိုဘုရားကိုယ်နဲ့ဟောတော်မူတဲ့အတိုင်းဒါကြောင့်ဘေးကြီးလေးပါးဒီအပြင်အပြင်ဝိနိပါဒဘေးနာနာတ္တဥလောကနာဘေးဒုစရိယဘေးအပါယဘေးအဲဒီလေးမျိုးလေးရရှိတဲ့နေ့ကနံပါတ်1ဆိုတဲ့ဝိနိပါဒဘေးရဲ့အတိတ်တွေလေလေပတ်ပတ်ပြီးတဲ့လူတယောက်ဟာဖြင့်ဗုဒ္ဓကိုယ်မှာလက်ကံကောင်းတစ်ခုအာဟုတစ်ခုဆိုတဲ့တရားမရရင်မဖြစ်ပါဘူးဆိုတဲ့အတိတ်တွေပေါ်လာအဲ့ဒီအခါကြလာတော့မှဟိုအာဟုလောက်တဲ့တရားတော့ရှားအောင်မှာပဲစိတ်ထဲမှာဒီလိုစောစောမျိုးယုံကြည်ပြီးတော့တရားရှာခြင်းနဲ့စိတ်ဓာတ်တွေပေါ်ထွက်လာဒီမှတရားရှာတော့တရားရကြတရားရပြီးတော့ဖြစ်တာပဲဒါပဲလေးကတကားပိတ်တာအဲ့ဒီလိုစစ်စစ်ချင်းနဲ့ဌာနအနေအချင်းပြင်နှန်းကပြတဲ့လမ်းစဉ်ဟာရှင်းမစက်ဘူးကြီးလေးကအရင်ချပြီးပြပါလေဒါကြောင့်ဒီဘူးကြီးလေးရဲ့အဓိပ္ပာယ်ကျေကျေဝုန်းဝန်းနဲ့ယခု
Share a sima ledger and Lidinia the Namle Jedo, Navida Bugunia Tama, the Saint Naijava, and the Bugilia and Ayo. The Bugilia Lua Legatua Judah. They were to the Namade to the Unibada Bia. They will tell them, Bibing and Lado of Mamma. Lagia, Yaukia, Yaukia, Sip. Tahu Unibada Biko. Every day, Namade, a year ago. Do the same Malulu here. Now Buduma Lubuke. Do the same Lubu and now Buma the look. Taya Nabadi Unibada Bill. Every Unibada Bia. You look only let or so in a player Java. Maybe I have not one of the maybe a time and a liar, the deep 90 there. Not you let Yauda Day, Lara Day, Lugi, Lara Day, Teresa in the Tibet, the Tiga in the Tibet Day, a year in the Lara Day. Tagring Arabo, Taya Jiva, the Dagadi, Madoda, the Bidis and Agadi, Livia, the Dick. Every the Ding Nanuma. Buddhist and one at the guy, we bought me as water, we just had to get to judge me a jarelu. The Bayambra gathered the pale group quarter. Era another Taja. A Kuma lay at a book in a scene of a Holamula. Oh, let's at the door. So, baby, a Samema, Boya, Lazia, Gatia. Now you see that, eh? You are a bit Naleti Jitaway. They daggy, take the Alati Jitara. Madoda di Ligi in a Jida. Here is an agadi, Trace and Lati in Jida, Nidia di Nele Lion Lara. Holding Anima. To Chichia, to Jagia, to Yosia, Yak. Era Wilbada Bako. Era go good Jamia. Bogana told you. To see the people. Never digging Anima, Bedamaro, Mimri. Lagana or two Johnny Gabi. Taya Nedley, in Nadu of the Pin, very Guamaro, having Nadu of the Pin level, Count Agri and Magaun Agri, Qualita and Midwest. Lugudi, Lucid and Nazim that do record, Count over the Kajin at the Rajin and Ayam that do record. Oh, Count Agadi, Magown Agadi, the new quarter, the Lajambo, the new Lajambo. Hey, Count Agadi, Magown Agadi, the new Nega, Nebe Ramaro, go with your Sedantazama. Lija and Ali, the Toro, Kogo, there, Yungi there. Nadina, Beliva Malawi, Nedriga did a Beliga, Beliva Malawi. Both are Lugan Magan of Timavel, there Yungi. Yungi loved it. I go love it. The Yana Jaya Lal. The be near it, the echo. The be near it, the echo. You are the Diana Yavla, down on Yavla, down Kamala. Go like it, ya Sansi, baby. Taja, very liagri Navama, baby Samema. Du Lagia Lare, du Bodia Bore, du Titia Tidde, du Lokia Yagdale. Very really bad, baby, a few Malugal. Play or Balaga. You do, the new baby. Do my dealer, deliver, do my dealer, deliver. Inazi dealer, deliver, Inama dealer, deliver, Luzia dealer, deliver, Lujana dealer, deliver. They say a dealer, deliver, dealer, deliver. Nama Majira dealer, deliver, Namajira dealer, deliver. Paconia dealer, deliver, deliver. They are living and dealer, deliver. They are about Buddhist and one of the baby. Tajan Goya, the vision of the Daralisaji, they last a Maria. Palo, Silent Dana, a Dimaja, Boar, Rabu, young Duaro. You get a great job. Lai Silent Dana, a Dimaja, Boar, Rabu, young Duaro. May I erase on a child. A Dimaja, Boar, Rabu, young Duaro, Bogu, as he might do run as a dam at the Gabaco. From the Jada, baby Jada. Era Malaysia,
or the little book, a demon job, who the solo of your diet. The thing I do not see a nega. Look at the lie, look at the lie. At the job, the loom of my soap can I know. The anime, your mind, your young. So the good, the similar lemonade. They do the demand of the Sudan, who do come lower. The Bogo Madeno at the good and Juzabon than Yama. They did Juzabon, the clear. They did Juzabon a figure as a figure of a child. Masalo can see Nina Junior, we did it now, ma. But I tell you that you do you be lower than me. Lady of Valley. I had that barrier. But you though I made it so good to come with you here. Very good to Anya, see a ball and if that is more than I call it. There are two of one is a baby moment. I believe I will land is right. You want to go with young people and durable. But you want to look at the Majal. Yali, man, be of your man, your young people, and you are done barrier. And you are barrier and you are done two to come with you. That's a never. Daru Numona calls in a boan unit. See me, Lucy, in the Kanya, who wanted you, Daru Numona call. Daru Numona call, the Erikudo, South and Pig, the do never, not to Lucy, in the city of the do the water, not to get the Mira, do the water. The near the channel of the Jail, so a Duru, not to the Senator, the Senator, Yojal. Lulu, Daru Numona calls in a boan, you young, every good will talk about the donut with sugar. You know, so I do. Don't do it. When you and a use them live out. Luzana use them live out. Najiting and a use them live out. Lu go see, use them live out. The Lu, the Buddhism one that play last one. Every lady a chamber, Tugudilla, the teacher of your name. The genius leader that will be but a beco. Every Gizia, the gay A the gay Chu out, the gay Look out, the gay Sink out. And look Yamale. That's out. I am no human see you like a Lagonia. Senior got a blood on yet, a drip. But now that you Homa got a Titanari, and Yaji the Lazim in Yaji. Tangredding a Luraria Madi. Ha, the Agronega green in your who do the one of the green in your who do but a big at Jim Lugu. Listen at you look. Or another do two of you. Manara move out here. Or Jata, the Divina Lagin. Ferrari, Sudunga Lura, you did a namle, and yes, you collect the Ali Jali, the Green Sanaki Lali, yes, you bigger and who are going to be Aguam Luna. Who go to Junga Jamsi. Tawari Poo, every Tawari Poo, the Green Sanjane. South of Zalan, Flea Poo Huri. South of Zalan, the Pia, Poo Huri. Poo Huri, Yellow one, the Dana Riagano, Luna Agulo de Diasi Jaro, Madum will be there for Ranjuga. Madum will be a Rianetta. Luna Agulo de Leganga de Ala Yadaro, Penani Aberia Manani. Kanya Zugdi that Laya Side to the Leganga of the Adicita, Aguja. Ria Daro. Every Agulo de Piano the Kugu, Tulu, Yaja Basil. Sirena Gong, did the Nanny Yuda one, we can't be Pulu Army. That's what I about Banet Babu Yamal Room Yola. Many go to me, you did that. Now, bring here a Kenano Zote, every Waramalana. Every Yudia, Lumia will let Manava. Lagan Pias Lavan on it, Swedish to me Academa. I believe Zuna Madija Bazine. So then I did it in a interview. Even now you will charge a Jude on the phobia that Lagan Tibare. There are young year booking as Rusi and say go to the Nagon Tadio. The Maria and the Naja Susan. But you get that and the other Manavana. Now you're a little Yoman. Now I approve. Naja. The Gajo about the way to Wunibada, maybe each other getting around, they would do. The music and I got Dudi go a believer alone at the Gabi, Tugudi go and Laya Siro.
民工拿工这个并没有招人看他耶，都是你讲不路的，我们这干的哎呀办的，来那屋个知道呗，但是讲起的那个会差有自己家的，你家呀，那是怎么的？哎呀，这路耶，来个鸡嘛，啥比较，比如内心的安呀，他这里弄你别麻烦，好你就没办法，这后来当然没啥了，有的人办法。这你别的，今年这半天差不多变了，真的嘛？哎呀，就说现在工作上没有，干嘛这个老弟啊，老嘛年了，大家说这年了没几个人，这边呢路东东就是说，门这边一慢慢的，啊，都是当年的不顾来办的，当年的不顾来办，啊，这下路的不顾来办，没好的别个，这个用起那个的，人家讲这个路上的拿的不顾来办的，所以说东西办的。没记得有没有你吧？我原来没时间呢，就那个时间嘛吧。但是，公没有钱呢，没有钱包；公有钱呢，有钱包。就那方面好，你就晓得。啊，完了，都是大家来没有，啊，就家家来没有，都在都是过呗。那个在国内都好的，这个那些这个把马路拿来了，你看比家里的，就那方面完了，谁他妈就来安慰着，哎，他妈的第二个也来吧嘞。အမှန်စင်စစ်မယိုးသားတဲ့စေတနာနဲ့လမ်းနာကြရင်ဒီကဟောသွားတဲ့သဘောတိတ်တယ်ပြေးထားလို့အပြစ်တွေလို့ရပါမလို့ဒီနေရာအပြစ်တွေ့ပါမလို့အပြစ်ရှာတဲ့အနေအချင်းရှားနေရင်တို့လူကြီးတရားရဖို့ခင်းတရားနဲ့ဘယ်တော့မှရဖို့တရားမရတဲ့အပြင်အကုသိုလ်တွေကအမြဲတမ်းခီးခီးနှိမ့်တဲ့အိမ်မှာထိုင်းနေအကောင်းသားအဲ့ဒီလာပြီးတော့အကုသိုလ်တော့မလုပ်ကြဘူးအမှန်တရားဆိုးတဲ့အပြင်မျိုးပေါ့ကြောက်ကြရလို့အင်းလန်းဒါကြောင့်စေတနာယူသားကဖြီးခြင်းစွာနဲ့ဒီကခေါ်ပြောသွားတဲ့သဘောလေးတွေမမိအောင်မသိအောင်စောစောတောင်းကနဲ့ပြေးထားတဲ့သဘောလေးတွေသိကြမှတ်သားပါအပင်လေးကတကားပိတ်တဲ့အဆက်အတန်းကိုရောက်အောင်ပို့ပေးမယ်လို့ရက်တောင်းခံထားတာဒါဒီမျိုးတဲ့တန်းခေါ်အဲ့ဒီတန်းရောက်အောင်ပို့ပြီးတာအဲ့ဒီတန်းရောက်အောင်ပို့ပြီးတော့ကကျိုးစားတဲ့ပုဂ္ဂိုလ်ရောက်လိမ့်မယ်ရက်သင်ပေးတဲ့အတိုင်းနားလည်တဲ့ပုဂ္ဂိုလ်ရောက်လိမ့်ဉာဏ်မီတဲ့ပုဂ္ဂိုလ်ရောက်လိမ့်ယူလည်းမကြည့်ကြဘူးမှတ်လည်းမဘူးနားလည်းမနာဘူးတန်တကောရအနေအချင်းအပြစ်ရှာလို့တဲ့စေတနာဇိုးနဲ့ဆိုဘယ်နဲ့ရောက်ဖို့ရက်ပြောင်းတောင်းခံကြတော့ရအဲ့ဒါကိုယ်တဏှာလို့ရှိအပယ်လေးကတကယ်တခါပိတ်တဲ့တန်းမြရောက်လို့တို့လက်ခမောက်ခတ်တဲ့ဟဲ့အဲ့မနာဝမ်းသာကြကောင်းတယ်တို့မဆိုးကြတဲ့ဘဝဆိုးကြီးရဲ့တို့ဒီအပယ်လေးကလမ်းမလားကောင်းအတူတူလမ်းမလားဆိုတော့တို့လည်းမပြောနဲ့တို့မိကလည်းပြောနေသူကြီးညာတိလည်းပြောနေဘလူးမှမပြောနဲ့ငါကူလည်းငါစိတ်ချအဲ့ဒီဘဝဆိုးကြီးနဲ့အပေဆိုးကြီးအပေမျိုးတွေမသိရဘဲနဲ့တကယ်ကိုပဲအပေလေးကလုံးလျားတကားပိတ်ပြီးငါတော့ကောင်းရတုပတိပဲလာရရှိတော့တယ်ဆိုတဲ့အစ်မျိုးကိုရောက်အောင်ကျေတင်ပေးနေတဲ့သင်္นานပါလို့ဒါကြောင့်စေတနာယိုးစိတ်ယိုးလေးတွေနဲ့စေတနာကောင်းစိတ်ကောင်းလေးထားပြီးတော့မှတ်တနာကြပါဒါတင်တဲ့ခုနဲ့ဒီတိုင်းနဲ့တိုက်တွန်းလာခဲ့တဲ့သတိပေးလာခဲ့တဲ့အမှန်မှအတော်လေးဖြစ်မှဆိုလို့အကျိုးလိုလို့လာပါတယ်အပြစ်တွေရမှလည်းဆိုးပါတယ်ဒါကြောင့်အကျိုးလိုလို့လာလို့ရှိရင်လည်းအကျိုးတကယ်ဖြစ်သွားအောင်စိတ်ကောင်းကြောင်းထားကြပါဒါကြောင့်သင်္นานကြီးသိတဲ့ဘုရားလေးပါအရင်ကြတော့သောသောပြောတယ်လူများဟာဝိလိပါဒဘုရားတကယ်ပြည့်လို့တဲ့နေပြီးဘယ်လိုနဲ့ရှိကြလဲလူများဘယ်လိုရှိကြလဲသူတွေကတောင်းခံတယ်အခုပြလိုက်တာဆိုတဲ့ရောက်တော့ကိုရောကြမှားရန်တော်လေးကိုရောညမှားကြတော့မူတာဘာမှားလဲပရိဒီပါသံဃာကြီးမှားကြတယ်ဆိုတဲ့စကားအင်တာရေးကြည့်တယ်တဲ့ဘာထောက်ကြည့်ရတို့လူသားများထောက်ကြည့်ရလူသားများလည်းမိကိုခောက်ဒီကတိကြလားဆိုမှဒီကတိဆေးရမှာမှားရဆိုတဲ့စကားအကြီးအကြီးဆုံးစကားမှားတယ်ကွာနော်မှားပါတယ်ဆရာဟုတ်ကဲ့လားမှားပါတယ်ဆရာအဲဒီဒီကတိဆေးရလို့ပြောတဲ့စကားအကြီးအကြီးဆုံးပဲတို့လူလောကလူတွေအတွေ့အကြုံနဲ့များဒီကတိဘူဝမိကများဟာသာဂတိမျိုးကြီးအပေါ်မှာဒီကတိမှားသွားပြီဆိုရင်ဟောဒီလိုကြနားထောင်ပါနော်မှန်ပါတယ်ဆရာအရေးကြီးဆုံးဟေးမသေးခင်တော့တောက်ကြီးပြောဆိုနေတဲ့စကားတွေတဲ့အခုဒီကနေ့ဆဲဆဲမှာမှားကြသွားတဲ့စကားဟာအမတန်တန်ဖိုးရှိတယ်နော်အမနာအရေးကြီးတယ်နော်တဲ့လူငါပလားငယ်ပလင်းငယ်ကြီးငယ်မြင့်ငယ်ဆိုတဲ့လူစုက
တို့ဖို့တို့ဘွားတို့မိဘများပြည်ကံပြီးပြောသွားတယ်ဟဲ့ဟုတ်ကဲ့လားမှန်ပါတယ်ဆရာအခုလည်းတူတူပါပဲတို့မြတ်စွာဘုရားကိုရမကြီးဟာလေးသိချင်းနဲ့ကဘာတသိပါရမီဖြစ်ပြီးတော့ဘုရားကြောင့်ကျူးစားတာဟာသူ့အတွက်လားတတ္တဝါအတွက်လားဆိုတော့ဘယ်နဲ့ပြောတတ္တဝါတွေအတွက်ပါဒီတတ္တဝါတွေအတွက်သူ့အတွက်ကတော့သူ့မိသားရသိဘဝတွေကဒိဋ္ဌာကြီးနဲ့ဆိုရတော့ကွာနော်မှန်ပါတယ်ဆရာအေးရတယ်မယူချပါဘူးရပြီးတဲ့နိဗ္ဗာန်ကြီးစွန့်တော်မူခဲ့တယ်တဲ့ရပြီးတဲ့နိဗ္ဗာန်ကြီးရဲကိုစွန့်တော်မူပြီးတဲ့နောက်လေးသိချင်းနဲ့ကဘာတသိပါရမီဖြစ်အဲ့ဒါလေးသိချင်းနဲ့ကဘာတသိပါရမီဖြစ်ပြီးတော့ဘုရားကြောင့်ကျူးစားဘုရားကြောင့်ကျူးစားတာလေးသိချင်းနဲ့ကဘာတသိပါရမီတွေဖြစ်ပြီးတော့ဘုရားကြောင့်ကျူးစားတာကိုရောမြတ်အတွေ့လားမဟုတ်ပါဘူးကိုရောမြတ်အတွေ့ဆိုရင်သူ့မိသားရသိဘဝတွေကနိဗ္ဗာန်ဝင်မှာပေါ့နိဗ္ဗာန်ကြီးမှာပေါ့မယူဘူးဟာဒါဖြင့်ကိုရောမြတ်ကြီးကလေးသိချင်းနဲ့ကဘာတသိနိဗ္ဗာန်ရောက်ပြီးသားရပြီးသားဆိုတဲ့နိဗ္ဗာန်ကြီးရဲဝံဆွတ်တော်မူပြီးတော့လေးသိချင်းတဲ့ကဘာတသိပါကြီးတွေဖြစ်ပြီးတော့ဘုရားကြောင့်ကျိုးစားတာငါတို့လူငါတွေအတွက်ပါလားလို့မထင်ရှားဘူးလားထင်ရှားပါဘူးဟုတ်ကဲ့လားကြီးမားတဲ့ကရုဏာတတ်ဒါကြောင့်မဟာတတ်တာမဟာကရုဏာတော်တဲ့သတ္တဝါများပုံဒီဖြစ်အောင်ကနာအဲ့ဒီကနာတော်မူတဲ့ကိုရမကြီးဟာဘုရားရှိရောက်လို့45ဝါကြာခဏကာလပတ်လုံးသတ္တဝါများကိုပြင်နေမှာကျူးစားပန်းစားနဲ့အချိန်မအောင်ကျင်းနောက်ဆုံးကြတဲ့ပြိဋိဘံစံဃာနည်းကြတော့မှားကြတော်မူတဲ့စကားတော်ဆိုတာကမ္မနာအရေးကြီးပါလေအဲ့ဒီမှားကြတော်မူတဲ့စကားတော်လေးအရေးကြီးတဲ့အဓိပ္ပာယ်ကိုနားလည်သိခြင်းလို့ဒီကြီးလေးပါပြကြီးရဲ့၎င်းမှားရန်တော်ကိုထီထွင်းပြခြင်းဖြစ်ပါတယ်ဒါကြောင့်မှားရန်တော်ပြတော့မှားရန်တော်တခါတည်းပြကြလားဆိုမဟုတ်သေးပါဘူးမမှားခြင်းမြတ်စွာဘုရားကိုရောမြတ်ပရိနိဗ္ဗာန်စံဃာဆိုပြီးတော့တခါပြရတယ်ကိုနော်မှန်ပါပါဆရာပရိနိဗ္ဗာန်စံဃာကိုသူ့အထုပ်ပတ်ပြီးနဲ့အပြည့်အတဲ့ဆိုလိုပဲပြပြီးမှရသော်ပြပုရိညပရိနိဗ္ဗာန်စံကြီးရဲ့အခါရောက်တော့မှအဲဒီပရိနိဗ္ဗာန်စံဃာကြီးဆဲဆဲမှာအာလုံတော်တ attva များရင်ဝယ်သားကြတော့ကနာတော်မူပါစေမှာကြတော်မူတော့မှာရတော်စကားတော်ဒီမှထုတ်ပေါ်နော်မှန်ပါပါဆရာပြီးတော့မှအဲဒီမှာရတော်အတိတ်တွေကိုတကားကောက်ချက်ချကြဝေဘာရကောက်ချက်ချဝေဘာလိုက်တော့ဘာဖြစ်လဲဆိုဘုန်းတော်ကလေးတွေကဒီအချိန်ကြမှာရမယ်အတိတ်ကိုကောက်ချက်ချဝေဘာတော့မှာဒီဝနဲ့ကျေးဇူးတွေကတို့ပေါ်ဆက်လို့မကုံပါလားလို့ဒီကသိဟုတ်လားမှန်ပါပါဆရာအခုတော့ဘယ်နဲ့နေလဲဆိုတော့မိဖုရားဖာဖုရားရှိပြမျိုးကြဆိုသူပဲသူမိဘလက်ထက်ကကိုယ်ဝယ်လို့ကိုယ်ဝယ်လာတဲ့ဗုဒ္ဓဂရဏကြီးဆောင်ဓမ္မဂရဏကြီးဆောင်သံဃာဂရဏကြီးဆောင်ဘုရားရှင်မြတ်ကြီးကဘုရားဘာသာဗမာလူမျိုးရဏဘုမကိုကိုရတဲ့စိတ်ကြတဲ့အဲ့ဒီဒီလိုဗလာဗုဒ္ဓဘာသာလောက်ပဲဒီလိုပဲလာကြနော်မှန်ပါပဲဆရာကျေးဇူးကမဆက်ဘူးဘုရားကျေးဇူးသူကိုယ်ပေါ်ဘာမှမရှိဘူးဖြစ်နေဘုရားဆိုတာလောကအများဆုံးမလို့တို့ကိုယ်ကိုစိတ်ကြတဲ့ဒါပဲဒီဘုရားဆိုတာဘုရားဟောတော်မူတဲ့တရားမလို့တို့ကိုယ်ကိုစိတ်ကြတဲ့သံဃာတော်ဆိုတာဘုရားကိုယ်တော်ကပေါက်ဖွာလာတဲ့သားတော်တွေပြုလို့တို့ကိုယ်ကိုစိတ်ကြတဲ့ဂုံကျေးဇူးကဘာပြီဘုရားရဲ့ကျေးဇူးတွေတို့ဘယ်လောက်ကြီးနေလဲဘယ်လောက်များရဲ့နားလို့ကြောက်ဘုရားရဲ့ကျေးဇူးတွေတို့ဘယ်လောက်များတယ်ဆိုတော့နားလို့သင်္ဃာတော်မြတ်ကျေးဇူးကတို့ဘယ်လောက်များတယ်ဆိုတော့နားလို့ဘယ်နဲ့ကြည့်လဲဆိုတော့ဝိจิตတန်းကြီးလောက်ပဲစေရနာလေးတွေကဘုရားတရားသံဃာယရဏညာသုံးပါးပေါ်ကြည့်လိုက်ရင်ဒီလိုဗလာဗုဒ္ဓဘာသာခေါ်ပါရင်လို့ရှိတော့ပဲရှိနော်မှန်ပါပါဆရာအဲ့ဒါကျေးဇူးရှိတဲ့ဒိဋ္ဌိနားမလို့လို့အခုဒီနာရတော်ကိုကောက်ချက်ချပြီးအကျေဝေပန်းလာတော့ဘာဖြစ်လဲအမလီဘုရားကျေးဇူးတွေကတို့ပေါ်ဆက်လို့မကုန်ပါလားဟဲ့တို့အမတန်ယူရမြလေးမွေးပြေတုတ်တင်လာတဲ့ဆိုတော့မိကျေးဇူးဖာကျေးဇူးနဲ့တော့မနိုင်ကောင်းဘုရားကိုယ်တော်ရဲ့ကျေးဇူးတွေကတို့ပေါ်များပါလားဟဲ့ဒီလိုသိလားဟုတ်လားမှန်ပါပဲဆရာဒီလိုသိတယ်တော့ဘုရားကနားမထောင်လို့ကျိုးမှလားမဖြစ်တော့ပါဘူးဘုရားပြစ်တယ်လို့ကျိုးမှလားမဖြစ်ပါဘူးဘုရားဆွတ်လို့ရောမဖြစ်ပါဘူးဒီလောကကွယ်ငါပြောမယ်ကြီးရှိတဲ့လူတယောက်ရဲ့စကားကိုယ့်အပေါ်မှာလူရင်းမပြောချင်းရောက်ထောက်ပံ့တဲ့ကျေးဇူးရင်တယောက်ရဲ့စကားဆိုပြီးမြေဝါကြနားတော်မယ်နော်မှန်ပါပဲဆရာဒါရင်လည်းဆိုတော့မဟုတ်သေးပါဘူးကျေးဇူးလည်းပြန်ပြီးတော့ဆက်ကျင်တဲ့ဌာနကြီးကျေးဇူးအလွန်တင်တာကိုဒီလိုပါပဲရသော်ပြကိုရမေကျေးဇူးတော်တွေတို့ဘောဘလောက်များနေရဲ့ဟဲ့အမှန်တန်ကြီးမားတဲ့ကျေးဇူးတွေပါလားဟဲ့တို့တော့အပြည့်နဲ့များပေးဆက်လို့ကုန်ကြမရှိပါလားဟဲ့ဟောဒီလိုသိလာတော့ဘုရားရှိရတဲ့ပိုးပြီးတော့ကြီးညိုလားကြီးညိုပါလေဆရာပိုးလေးစားတယ်
ဒါကြောင့်ဘုရားလည်းမစွန့်တော်ဘူးတဲ့အဲ့ဒီချိန်ခါကြတော့ဒီအပြည့်ညာကြီးပေါ်လာတဲ့အခါကျတော့တို့ရှင်နန်းသားကြီးလာကြမှာကွာဘေဘာသာကလာလို့ဆွဲကြမှာရလားမရပါဘူးဟောရင်ပြောဆွဲဆောင်မထူထားနဲ့တစိုးလက်ဆောင်ပြီးတော့ရမရနိုင်ပါဘူးဒီလိုလက်ဆောင်ပြီးမရနိုင်ပါဘူးသိပြောနေတဲ့နဲနေတာမရမှာများတော့ပါပေါ်လို့တင်နေငါတော့ဘုရားမစွန့်နိုင်သေးဘူးကွာနော်မှန်ပါတယ်ဒီတခါလာရရင်မြို့အပြည့်ညာလေးတွေကအပေပေးကတကယ်အေးကောင်ဒီအပြည့်ညာလေးရလို့တို့မှာအပေပေးကအေးပြီးပို့ငင်းပြီးပို့ဆိုတော့ဒီအပြည့်ညာရလည်းတရားရဲ့ဂုဏ်ကြီးကြီးတွေမသိရဘူးသိလာပါလေဒီတရားသိပြီလို့နော်ဒီတရားနဲ့သိပြီလို့တော့မို့တို့မှာအပေလေးပါးတပွားပွားနဲ့ခံရအောင်မယ်အမနာကြောက်ကြကောင်းတဲ့အပေဝဆင်းအပေဒုက္ခကြီးခံရအောင်မယ်အခုတော့ဒီဒုက္ခကြီးဒီမှာငါခွန်းလုံးကျွလွတ်ပါကြီးတရားကြောင့်နော်မှန်ပါပဲဆရာဒီတရားကျေးဇူးဆက်လို့မကုန်နိုင်ဘူးဆိုတော့ကျေးဇူးတွေသိမလားဘူးလားသိလာပါလေဆရာအေးအဲ့လိုသိတာနော်မှန်ပါတယ်ဆရာတခါလာရင်သံဃာကျေးဇူးကြကြတော့ဒီလိုပဲသံဃာကျေးဇူးဘယ်လိုတင်းမတို့သိလာတဲ့တရားအပိညာလေးတွေတရားရပရိယတ်ဒီတရားရဟုတ်ကဲ့လားမှန်ပါတယ်ဆရာတော့ဝိနည်းပြီးဒီမှာဆိုတော့ပရိယတ်သုံးပုံပြီးတော့ပရိယတ်တရားရတယ်တရားရပရိယတ်သုံးပုံရပါတယ်ပရိယတ်သုံးပုံရအဲ့ဒီပရိယတ်သုံးပုံခေါ်တဲ့ပရိယတ်ကြီးကိုဘုရားပြိဋိဘံစံပြီးတဲ့နောက်ခုနှစ်ပေါင်း2500ပြည့်အောင်ပေါ့ကွယ်တလုံးတစ်ပါးမှာသင်ကျင်မရှိအောင်မပြောင်းမပြည့်အောင်မတိမ်ကောအောင်လို့အာသရိယပရံပရပိဋ္ဌာနိပိဋ္ဌတလက်မှတလက်ဆက်ပြီးတော့မပြောင်းမပြည့်အောင်စောင့်ရှောက်လာတဲ့ကြီးစုတွေသင်္ဃာတော့ကြီးတွေပေါ်လာဘူးလားပေါ်လာပါဘူးဟောပေါ်လာဩကိုရောမြများအာသရိယပရံပရဆရာဆက်ပိဋ္ဌာနိပိဋ္ဌတပည့်အဆက်တလက်မှတလက်ကြံပြီးတော့ဒီပရိယတ်ဒီမြတ်စွာဘုရားကိုရောမြခေါ်တော်မူတဲ့တရားတော်ဒေသနာကြီးတွေမပြောင်းမပြည့်အောင်ဆောင်းရွက်လာလို့စောင့်ရှောက်လာလို့ထားဆောင်လာကြလို့တို့ဒီအပြည့်ညာတွေရပြီလေဒါဆိုတော့သင်္ဃာတော်ကျေးဇူးကဆက်ပြီးလို့ကုန်ကြကြောင်းရှိသေးရဲ့မရှိပါဘူးဒီအဲ့ဒီခါကျတော့သင်္ဃာကြီးညိုတတ်ကြံရောလို့နော်မှန်ပါတယ်ဆရာအဲ့ဒီလိုကျေးဇူးတွေတင်းထားတဲ့ကျေးဇူးတွေအပြီးပြီးစက်ပြတ်လာတာနဲ့နားလေလာမှဘုရားကုံတရားကုံသံဃာကုံယရဏမြတ်ဘုရားရဲ့ဂုံကြီးကြီးတွေအခုယုံကြည်လာတယ်အခုသိဝင်လာတယ်ယုံကြည်သိဝင်လို့မကမိမိဘာသာဆိုဘာသာမျိုးမဆိုလာပြီးဆွဲဆောင်ကြည်ပါမူဘုရားလည်းမစွန့်တရားလည်းမစွန့်သံဃာလည်းမစွန့်နိုင်တော့နော်မှန်ပါတယ်ဆရာအဲ့ဒီမှာကရဏဂုံမြဲလာတယ်ပေါ့နော်မှန်ပါတယ်အဲ့ဒါကြောင့်အဲ့ဒီအစဉ်တန်းကြီးရေဝါသင်နေတဲ့ရေလည်းမြင်ကြအောင်ဒုလူတို့ယဉ်ကျေးမှုလည်းရလာအောင်ယရဏသုံးပါးကိုယ်ကိုစိတ်ကတဲ့နေရာလည်းပဲလူမျိုးဖလာဆိုတဲ့ဗုဒ္ဓဘာသာရဲ့အစပေါင်းများစွာတာခြင်းနဲ့တာတယ်ဆိုတဲ့တန်လည်းရောက်ကြအောင်ပေါ့နော်မှန်ပါတယ်ဆရာဒါကြောင့်သစ္စာလိဒ္ဓရှင်ဒီအပိကဏ္ဍနဲ့သူတို့သင်္ဍရဲ့လမ်းစဉ်အတိုင်းချပြီးပြပါမယ်လို့နော်မှန်ပါတယ်ဒါကြောင့်ဒီလိုပါပြပြီးဒီအစမဲ့ဒါကြတဲ့ပုရောညာမှာရန်တော်ပြမယ်ဝိတရားရှိတဲ့အတိုင်းခဏကမှာရန်တော်မရောက်ပြီတဲ့မြတ်စွာဘုရားကိုရောပရိနိဗ္ဗာန်စံဃာစကြတယ်ပေါ့နော်မှန်ပါတယ်ပရိနိဗ္ဗာန်စံဃာစဆိုကြတော့လေသူဒီလေရောမြင့်ပေါ့ကစီးပြီးပြောမှာနော်မှန်ပါတယ်ဆရာမြတ်စွာဘုရားကိုရောညာယမနာအမှုရှိတဲ့နောက်ပါသင်္ကန်းနဲ့တကွရာဇူကြီးကနေပြီးတော့ဝေဒာလီကြီးကြွားပြီလားဝေဒာလီကြီးရောက်တဲ့အခါကျတော့ဝေဒာလီကြီးခွန်ငါမဝင်းလို့မြတ်စွာဘုရားကိုရောညာလူရင်းကဆင်းကပြန်ထွက်တဲ့အခါဆွမ်းမှာဖုံးပြီးသုံးဆောင်ပြီးတဲ့အခါသာပလအမည်ရှိတဲ့ရှင်ကြီးအမိမှာခိတ္တကရင်သုံးပြီးတော့နေတဲ့အခါပေါ့မြတ်စွာဘုရားကိုရောညာကနမိတ်ဩဘာမင်္ဂလာစကားပေါ့အယုနမိတ်မိတ်ကြတော်မူတဲ့ရှင်မာနန္ဒာကိုစိတ္တအာနန္ဒာတဲ့ဒီဝေဒာလီကြီးကြီးဟာအလွန်မှပျော်မှုတွေကောင်းတယ်တဲ့ဒီကလိမ့်စီမင်းများစီမံဖန်တီးထားသောဥဒိနနတ်တိနေရာဖြစ်တဲ့ဥဒိနဇီရီတဲ့နော်မှန်ပါတယ်ဆရာဂေါရမနတ်တိနေရာဂေါရမဇီရီတဲ့ဘုဗုဒ္ဓကအမိရှိသောနတ်တိနေရာဘုဗုဒ္ဓကဇီရီအစရှိသည့်အားဖြင့်ဒီလိမ့်စီမင်းများစီမံဖန်တီးပြုပြင်ထားတာတမနာမွင့်လျော်ွယ်ရှိတယ်
Kurada, Nabi Zagat Yojam the Sa. Nabi Zagano, Uramago, Majani, Nige, Managa, Simbi, Primiva, Sambu, Toma, no? Mama Era Bana Simbi, Bana Simbi, Primiva, Sambu, Toma, a day they would nearly kill the Sima Anamago, Nami over down Mame, a day they would nearly kill the Sima Anamago, Nami over the guardian, Yoja, Yoja, Sida Ananda, Iwali, Gigi, Samadama, Sirai, Emanama, Nalo Yodio, was Sida Ananda, Nabia, Laganaro, Night. You know that Kunkai, Yana to the Boguri. Edida Liga, Uzo Konaba, Salo, Tayanagu, Wana, Liga, Aida Palene, Matlide, Ninai, Pore, alone, Ninai. No, Mama, Sida Ananda, Nabia, Dili. The Edida Liga, Adidi Liga, Buzo Konaba, Asai, Tiaro, Miao, Wana, Atobi, Liga, or but anyway, Masam men, Aika Palene Binai. Pore alone, Kavadi only Binai Sida Ananda. Longa, Binjaro, the subject read the Bigai. Hola, Mama, I don't Binjara the Cowboy. I don't Binjara, never over the Gabi, Uramena Bijay, Simahana, Timiama. Assemblia, Dilumia, Assemblia, the Lagan Edida, Adibri, Kuji, inside the Piana, Puana, the Mesuru, Prendi Ramasame, Aida, Baluna, Minai, Tare, the Millionaire Suruji, Kahati, Young and Minai, Assemblia, Mijava, Rio, Java, Samanama, Wanda White, the Minai, Malaysia, Luna, the Matladori, a Juicy Alona, Assemblia, the Pula, the Siba, Roja. A Champion, La Gaunt Luna di Matladori, a Jusiwa Alona. Savati or Preniva Masamet, Neron Wapiali, Dauman gave all, no? Mama, the enemy, no, all of us. There is Simana, Divinau, floating to the Mijan. Lausi Sicolia, Sesidan, the Damabo Mayabu, 3 million, no? Mama, Simana Bija, Kuronia Lunga Kajo, Rabia Kuronia Bili, Ediva Liva, Didi Liva Bujum Kramaza, the Diaronyago, Wanya Atobi Mige, Aika Balini Minai, Kani Kawata only Minai, Lunga Kajo, Simana Masau. Macado, Erinia Lido, Sida Anana, I you gone a bit of Jonia too. Some account lingy, Inia Lida, Sabla, Syria, Lido, I you gone a bit of the Kajon, maybe of Samadama, Kimbido, Yaza, Buronia, Paul Fog with the word on me. Sima Sima Anana, King, and you do Kimbido, you say, I will, you cut you, no. Mama, Mandagalere, a nearly TCB, any Ashimana Libam any Akuyam road. Lay and little window of Yago and Tabi on Akam, bring about you with I don't know. Managa, Junior, Simana Dima, King and the Simio, Yusaya Tagli, Sima and another Libovi, Nara Pia and Capido, and the Ambob the Sautama. Managa Jumla the Nazareth Purana Tanova, Sinkat. Vidama low, Simu Siku, the Outwater, Pongo, Siro, that's what the other Campia. A Changiadi, Prindivan, standing Tova, Prindivan, Turo, Bubalo. Shoutargu, no. Mama, a Changiadi, Sira, Riro, Sabuzi and Karuma. A Changiam Mijabu, Riro, a Prindivan, Sana Wapiali, Sautazi and Karuma, Changia Bagra Jole, Elu Mijal, Mana, not Nagana, Yima, the way.
တပန်းဖြစ်တော်မူတဲ့ယဟန်တန်ခါပရိသတ်လည်းပဲတရားဒီတရားများမရကြသေးဘူးလောကုတ္တရာဓမ္မဆရာတရားများလည်းမိမိကိုယ်တိုင်လည်းပဲပြည့်စုံမကျင့်ကြံနိုင်သေးဘူးအများသောပုဂ္ဂိုလ်များလည်းတဏှာပြမဟောကြနိုင်သေးဘူးငါကိုယ်တော်များဟောတော်မူတဲ့သုတ်ဝိနည်းအပြည့်မှာဆိုတဲ့ပိယဒေသနာကြီးလည်းပဲလုံးဝမဆောင်နိုင်ကြသေးဘူးငါဒီကိုစိတ်ကနေကြတဲ့ဥပဒကဥပဒတိခေါ်ကြတဲ့ဒါကမှအများလဲမေတ္တာဘူတရားဆိုတဲ့တရားတွေလည်းမရကြသေးဘူးလောကုတ္တရာဓမ္မကျင့်အပ်တဲ့တရားစီလည်းကိုယ်ရင်းနဲ့မကျင့်ကြံတဲ့သူတို့ကလည်းဟောပြောခြင်းကမတတ်ဆွမ်းသေးဘူးဒါကြောင့်ငါပြသည်တတ္တဝအများရဲ့အကျိုးစီးပွားငါလောကမှာဘုရားရဲ့ပွင့်တော်မူလာတာဒီလိုငါရည်ချက်တဲ့တတ္တဝါများအကျိုးစီးပွားမများသေးလို့ရှိရင်ငါပြိဋိဘံမပြုနိုင်သေးဘူးလို့အရှင်ဘုရားမိန့်ခဲ့ဘူးပါတယ်အရှင်ဘုရားမိန့်တော်မူတဲ့စကားအရအခုခါဆိုလို့ရှိရင်အရှင်ဘုရားရဲ့တပည့်တော်ဖြစ်တော်မူတဲ့သံဃာပရိသတ်ကြည်ကြံလည်းပဲပရိယတိဓမ္မဆိုလည်းပဲသုတ်ဝိနည်းအပြည့်မှာအကုန်ဆောင်နိုင်ပါပြီပြီးတော့ဝိမု ക്തി ရတ္တဆိုတဲ့တရားဥတရားများအရှင်းနဲ့ကြည်ကြံတော့အနေနဲ့ကြည်ကြံတော့လေသောတာပန်တဂရယအနာဂယဟန္တာတိမညာပူညာပြည့်စုံကြီးတဲ့ပုဂ္ဂိုလ်တွေလည်းပဲမယမတွင်တော့များပါဘူးဗျာပရိယာကြည်လည်းပဲပရိယာလည်းပြည့်စုံကုန်ပါဘူးဗျာလောကုတ္တရာဓမ္မဆိုတဲ့ကျင့်ရတဲ့တရား၉ပါးလည်းပဲမိမိတို့ကိုယ်တိုင်နဲ့ကျင့်စွမ်းနိုင်တဲ့အပြင်တစ်ဖက်သားကိုလည်းပဲလေပတ်ပတ်ရဲဝန်ဟောပြောကြတာနိုင်ကုန်ပါပြီဗျာအရှင်ဘုရားရဲ့သာသနာကြည်ကြံတဲ့စက်ကြော်လာနဲ့အပြည့်ပြတ်နှံပါပြီဗျာမနက်ကကြောက်ဘူးနော်မှန်ပါတယ်မနက်ကကြောက်တော့ဘုရားကိုယ်တော်ကသင်္ကြန်တော်မူတဲ့ဒါရဲ့နောင်တော့ဖြစ်တဲ့ရှင်းရှင်းသောဘုရားများသည်ပြိဋိဘံစံတော်မူတဲ့အခါမှာမိမိတို့ပွင့်တော်မူတဲ့ပြည့်တန်းကိုဘယ်နှပုံစုလို့ဘယ်နှပုံပြုပြီးတော့ပြိဋိဘံစံမာလို့မလဲလို့သင်္ကြန်တော်မူတဲ့အခါကျတော့ရှင်းရှင်းသောပွင့်တော်မူကြတဲ့နောင်တော့ဘုရားများထုံးကဗုဒ္ဓဝင်သခေါ်တဲ့ဘုရားထုံးဘုရားတွေထုံးကြတဲ့ကြည့်လိုက်တော့ကလက်တန်းရဲ့၅ပုံ၄ပုံသာနေဘူးကွာနော်မှန်ပါတယ်ဆရာလက်တန်း၅ပုံ၄ပုံသာနေကြပြိဋိဘံစာညာအာယုသင်္ခါရလွတ်ကြတယ်အခုလည်းပဲငါဘုရားကိုယ်တော်မြတ်ဒီ၎င်းဗုဒ္ဓဝတ္တထုံးကိုနှလုံးမူပါသဖြင့်ရှင်းရှင်းသောဘုရားရဲ့ထုံးတန်တန်ထွာဓမ္မတာအရာငါပွင့်တော်မူတဲ့လက်တန်းဒီနှစ်ပေါင်း100လက်တန်းနှစ်ပေါင်း100ဆိုတော့၅ပုံလိုက်တော့၄ပုံ80ဦးပါနော်မှန်ပါတယ်ဆရာငါတဲ့ကြီးလဲ80ဒီစီတော့ဘုရားများလဲ၅ပုံ၄ပုံနဲ့နေကြဘုဒ္ဓဝတ္တထုံးနှလုံးမူသောအာဖြင့်ငါပြိဋိဘံစံဖို့အချိန်တန်ပြီတဲ့ဒါနှစ်ပေါင်း80ရှိပြီဒီလိုမြင်တော်မူဘူးကနော်မှန်ပါတယ်ဆရာအဲ့လိုသင်ရင်ပြီးမှဘုဒ္ဓဝတ္တထုံးနဲ့နှလုံးတော်မူပြီးအတိုက်ကြမာနကိုပြင်ပေးတယ်ဒီကားပါမာနသင်ဘာသိနေလဲသင်ဘာကြောက်ကြပါလေတဲ့ငါဒီသီလမှာယူတော့ခဲ့တော့300မြောက်တဲ့ပြိဋိဘံစံတော့မယ်လို့ပြင်ပေးပြီကွာနော်မှန်ပါတယ်ဆရာအဲ့ဒီပြင်ရတော့မှမာနလည်းဘုရားအနာကခွာကိုယ်တော်များလည်းတိတံပြင်ရှင်ပြီးတော့အာယုသင်္ခါရလွတ်လို့တော့အာယုရှိတဲ့တမဘဝင်စားတော်မူအာယုသင်္ခါရတမဘခေါ်ပါတယ်ကိုယ်တော်ကတမဘဝင်စားအာယုသင်္ခါရလွတ်လို့တဲ့အာယုနဲ့ရှင်တဲ့တမဘဝင်စားတော့ဒီတမဘရဲ့တကူတီဆိုအာနိဘောရောကြောင့်ဘာဖြစ်တယ်လဲကောင်းမြတ်ဆက်ကြလားဗရမဟာမြေပြင်ဟာကြောက်မဲ့ပြန်မြည်ပြီးတော့တုံလို့သူတို့ပြောတော့မြင်လို့တဲ့ကောနော်မှန်ပါရဲ့ဆရာဦးစက်ကတဲ့တုတ်တုတ်ခါလို့အလိုတော်တတ္တဝါများကြောက်ခမန်းတိကျက်သေးမှုညတာဒီတုံလို့စင်မာနနာပြေမာလဲဆိုတော့တင်းကမြေစိတ်ကမှရေခတ်တုံးစီပြီးကျင်းရတဲ့စင်မာနနာကမြေပြင်းကြီးရလဲဖလိုက်တကူအဟုန်လေးထားလို့ရေကြီးလဲမဟာဗီမြေကြီးလဲအိုရင်းစက်ကလို့တုတ်တုတ်ခေါင်းလှုပ်အမနာထူးတဲ့နမိတ်ပဲရေတုံလို့တဲ့နမိတ်ကြီးအမနာထူးတဲ့နမိတ်အဲဒီထူးကြတဲ့ရေတုတ်ရှိတဲ့နမိတ်ကိုဒီဒီမှ
ကြာနတ်နာခေါ်ပြီးတော့ပြောနေတဲ့ပုဂ္ဂိုလ်မရှိဒါဆိုတော့ကိုရောမြတ်ငါလျှောက်ထားမှာပဲလို့အဲ့ဒါတပိတ်နဲ့ရေးသေးပြီးတော့ရေးချပြီးတော့ပြန်တဲ့ဘုရားရှိမောလို့တဲ့ခါကျဘုရားရေးပါတတ်ပြီးတော့လျော့ပတ်တဲ့အရာကလည်းဒီလိုရှိခိုးပြီးတော့မြတ်စွာဘုရားကိုရောမြတ်လျှောက်ထားတော်မူတဲ့ဘုရားကြီးတော်ကင်းကပြည့်ပြည့်ရေးစင်းခတ်တဲ့အခါကကြောက်ကြခဏဆောက်ကြစွာဒီဘုရားမဟာပတိမြေကြီးတုံလို့ပါတယ်ဗျာဒါတော့မဟာပတိမြေကြီးတုံလို့တဲ့အကြောင်းကအတော့ပါလေလို့မြတ်စွာဘုရားကိုရောမြတ်လျှောက်ထားလို့အဲ့ဒီနေရာမြတ်စွာဘုရားကိုရောမြတ်ကဒီတုတ်ချင်းရဲ့အကြောင်း7ပါးလို့ဒီနေရာဟောကြားသွားမလည်းမှတ်ဖို့ကွာအဲ့ဒီအကြောင်း7ပါးတခြားဟုတ်ပါဘူးသူအရင်ပြီးခဲ့တဲ့ဒနာအပတ်တွေတုန်းကလည်းပဲသူကဘာဒီကုံကြပြန်ခါတော့အောက်ကအာကာသရှင်းလင်းပြင်းကြီးပေါ်မှာလေဒူကြီးတည်တယ်လေပြင်းကြီးပေါ်ကနော်မှန်ပါရဲ့ကြာအဲ့ဒီလေဒူကြီးအထက်ကမှရေဒူကြီးတည်တယ်ရေဒူကြီးပေါ်ကနော်မှန်ပါရဲ့ကြာအဲ့ဒီရေဒူကြီးအထက်ကမှရေဒူကြီးတည်တယ်ဟုတ်လားမှန်ပါရဲ့ကြာအထက်ဆုံးကပါတော့ရေပြင်းပါကြာသူ့အောက်ကရေပြင်းပါကြာသူ့အောက်ကလေပြင်းပါကြာသူ့အောက်ကမရှိမင်းတို့အာကာသဟင်းလင်းပြင်ပေါ့ကွာနော်မှန်ပါတယ်ဆရာပထမမြေမြဲလားမြေမြဲပါဆရာမြေမြဲဘယ်ပေါ်ဒီလဲဒီလိုအောင်ဟောရဆန်းရဆမ်းပါမဟုတ်ဘူးအဲ့ဒီမြေမြဲကဘယ်ပေါ်ဒီနေရဲ့ပြီးရေပြင်းမတီးရဩရေပြင်းမတီးရမှန်ပါတယ်ဆရာရေပြင်းကြီးကဘယ်ပေါ်ဒီလဲလေပြင်းမတီးရဩလေပြင်းမတီးနေတယ်လားမှန်ပါတယ်ဆရာလေပြင်းကြီးကဘယ်မှာတီးရဟာလာပြင်းမတီးရအေးဟာလာပြင်းမှတ်တယ်ဗျာသာတိတရားကြောက်ဟာလာပြင်းလို့အာကာသကောင်းပြီပေါ့နော်မှန်ပါတယ်ဆရာအဲ့ဒီပေါ်တီးဒါကောင်းပြီပဲအဲ့ဒီရေလို့တာအောက်ကလေကမှုတ်လို့တော့လေပေါ်တီးနဲ့ရေမလို့လားကိုလှုပ်ပါတယ်ဆရာရေလို့ရေမလို့ဘူးလားလှုပ်ပါရဲ့ဒီအဲ့ဒါမှတ်တာဒါကြောင့်လေမှုတ်ရင်ရေလှုပ်တယ်ရေလှုပ်တော့ရေလှုပ်တယ်အရင်မကြမ်းလှုပ်နော်မှန်ပါရဲ့ဆရာအဲ့ဒါကအကြောင်းတစ်ပါးမှန်ပြီဒီမှာမတော်နောက်ပြီးတော့ငါပြန်မေးလိုက်လေမှုတ်တော့ရေလှုပ်တယ်ရေလှုပ်တော့ရေလှုပ်တယ်ပေါ့နော်မှန်ပါရဲ့ဆရာဒါအကြောင်းတစ်ပါးဒါတတ်တဘာဝမကြောက်ဘူးလားကွာကြားပါတော့ဒီတတ်တဘာဝကြောင့်လှုပ်တယ်နော်မှန်ပါရဲ့ဆရာဒီကဓမ္မနှစ်ဒါအဘိညာဉ်နဲ့ပြည့်စုံသောတကောအိဋ္ဌိတော်ရှိကြတဲ့ပုဂ္ဂိုလ်များအလိုဆန္ဒဖြင့်တော်၎င်းတကောအိဋ္ဌိတော်ကြီးတဲ့နတ်တွေအလိုဆန္ဒအားဖြင့်တော်၎င်းလှုပ်ခြင်းတပါးနားလည်ပါဘယ်တစ်ပါးရှိလဲနှစ်ပါးရှိပါဘူးနှစ်ပါးရှိသွားပြီဒါလောကနဲ့ဆက်ဆက်တာဒါပဲရှိရတယ်ကွာဒီပြန်တော့ကိုရိုမြတ်နဲ့ဆက်ဆက်ဘုရားလောင်းနဲ့ဆက်ဆက်နော်မှန်ပါပဲဆရာဘုရားနဲ့ဆက်ဆက်တယ်ဘုန်းတော်မကြီးဘုရားလောင်းညာလူပြည်မှာလာပြီးတော့မေတော့ဝမ်းမှာပရိသေတွေကျင်းအောင်တဲ့အခါလှုပ်တယ်မှန်ပြီရအောင်ပြီးတော့တစ်ခါလာပြန်ပြီဘုရားလောင်းဂရုတဖွားမြင်တော့အခါသိတယ်နားလားဖွားမြင်တဲ့ကလှုပ်တော့နောက်ဘုရားကိုယ်တော်တိုးပါထွက်ပေါ်ကွာသိကြတာစရိယာပါကျင့်ထုံးစံတဲ့ပေါ်ကြီးဘုရားတို့ထုံးတာအတိုင်းနောက်ဘုရားကြည့်ရောက်နော်မှန်ပါရဲ့ဆရာဘုရားဖြစ်တော်မူသောအခါတိုက်တဲ့ရှင်ညာတော်ရတဲ့အချိန်မှလှုပ်တယ်နားလားဘုရားဖြစ်ပြီးတော့ကျိုးဆိုထုံးကြတဲ့ဓမ္မစကြာတရားဟောလားဟောပါတယ်ဓမ္မစကြာတရားဟောတော်မူတော့ကသိတယ်ဟုတ်မှန်ပါရဲ့ဆရာပြီးတော့မှအဲ့ဒီကနေကြော်သွားအခုလိုပဲပြိဋိဘံသံဃာနိမှာအာယုသင်္ခါရလွတ်တော်မူသောအခါမှာလှုပ်တယ်နားလားပြီးတော့မှနောက်ဆုံးပြိဋိဘံစံတော်မူတဲ့အခါမှာလှုပ်တယ်နားလားဘယ်နှခုကြီးပြပါဟုတ်တယ်လားဟုတ်ပါလက်ခုထားသလားခုတာ
在yanပြတာသာသဘာဝရဲ့လှုပ်ခြင်းသာသဘာဝရဲ့လှုပ်ခြင်းဒီတကူကြီးကကြီးတဲ့ပုဂ္ဂိုလ်တွေကလှုပ်ခြင်းတကူကြီးကပုဂ္ဂိုလ်တွေကလှုပ်ခြင်းဟုတ်တယ်ကွာဘိုးတော်မချပါနဲ့ကွာမင်းကျက်ကလှုပ်ကြမှာတကူအဒီပါပုဂ္ဂိုလ်တွေကကြီးလှုပ်ခြင်းဆိုတဲ့တကူအဒီပါတဲ့ပုဂ္ဂိုလ်တို့လားတကူအဒီပါကြီးတဲ့ပုဂ္ဂိုလ်တို့ကြောင့်လှုပ်ခြင်းမှန်ပါရဲ့ကြာဟုတ်မချက်စီပါပြီးတော့မြတ်စွာဘုရားပရိသတ်နေပြီးလှုပ်ခြင်း။အလောင်းမြတ်ပရိသေတွေပြီးတဲ့အခါလှုပ်ခြင်းမှန်ပါတယ်ဗျာ။ဟုတ်ပြီကွာ။သုံးချက်ပြီးတော့မြတ်စွာဘုရားဖောင်းမြင်တဲ့အခါလှုပ်ခြင်း။ဖောင်းမြင်တော်မူတဲ့အခါလှုပ်ခြင်းဟုတ်ပြီ။မြတ်စွာဘုရားဖောင်းမြင်တဲ့လူပြောအလောင်းမြတ်ဖောင်းမြင်တယ်ပြောဘုရားဖြစ်ပြီးပါ။နော်မှန်ပါတယ်ဗျာ။အလောင်းမြတ်ဖောင်းမြင်တဲ့အခါလှုပ်တယ်လား။လှုပ်ပါတယ်။ဟုတ်ပြီပြီးတော့မင်းတော်တော်မှတ်ဉာဏ်ကောင်းပါဘုရားဖြစ်တော်မူတဲ့အခါလှုပ်ခြင်းပေါ့ကွာနော်မှန်ပါတယ်ဗျာဟုတ်လားမှန်ပါတယ်ဗျာဘုရားဖြစ်တော်မူတဲ့အခါလှုပ်ခြင်းပြီးတော့ဒီနေ့ကသံဃာလေးလှုပ်ခြင်းဟာဘုရားရည်မင်းတော့ရောတော်မှာပဲဒုက္ခပြိဋ္ဌာန်သံဃာစီကိုကြီးခရဒီလည်းငါးခုလည်းရပြီတော့ဘုရားဖြစ်တော်မူတဲ့အခါလှုပ်ခြင်းလားမှန်ပါတယ်ဗျာဘုရားဖြစ်ပြီးတော့ဗာလို့ဖြစ်ပြီးပြီးရင်ဘုရားကဗာလို့သမစကြာတရားဟောတာဒီလိုတော့ပြီးသားသမစကြာတရားဟောတော်မူတဲ့အခါလှုပ်ခြင်းမှန်ပါတယ်ဗျာဒါဟုတ်ပြီးတော့အာယုတ္တကလောကနေလှုပ်ခြင်းအာယုတ္တကရလွတ်တော်မူတဲ့အခါလှုပ်ခြင်းလားမှန်ပါတယ်ဗျာဟုတ်ပြီပြီးတော့ပြိဋိဘံသံတော်ဝင်လှုပ်ခြင်းပါအဲ့ဒီမှာပြိဋိဘံထည့်ရတယ်ခုနလူးပြီးတော့မကြောက်တယ်ရောတော့ကြားရလို့မှန်ပြီလားမှန်ပြီဗျာအဲ့ဒါမြေလှုပ်ခြင်းအကြောင်းလို့ငရေလှုပ်ခြင်းအကြောင်းနော်မှန်ပါတယ်ဗျာဒါရင်ခုခေတ်မှာတလောကတို့တကိုင်းတွေမန္တလေးတွေပုတ်တကောင်လှုပ်တာတွေဘာတွေကြတော့ဘာခေါ်ပါလိဩအကြောင်းကဒီလောကနဲ့စက်တဲ့အကြောင်းကနှစ်ခုရှိပါတယ်လို့ဆိုနေတာဘုရားကြည့်သေးလားမရှိပါဘူးအလောင်းနဲ့ကြည့်သေးလားမရှိပါဘူးမရှိရင်ဟိုကောင်ကလုံးလုံးလွတ်မနေဘူးလားလွတ်နေပါဘူးရေလှုပ်ရေလှုပ်ရေလေလှုပ်ရေလှုပ်ရေလှုပ်သာသဘာဝနဲ့လှုပ်ခြင်းတစ်ခုနော်မှန်ပါတယ်ဆရာရာဒိဉ္တကိုနဲ့ပြည့်စုံသောပုဂ္ဂိုလ်ဤအလိုတကောအဋ္ဌိပတ်ကြီးတဲ့နတ်များဤအလိုအပြည့်လှုပ်ခြင်းနှစ်ခုနော်မှန်ပါတယ်ဆရာအဲ့ဒီနှစ်ခုတစ်ခုပြရမှာဘောကသူတို့မနေဘူးလားမှန်ပါတယ်ဆရာဒီနှစ်ခုတွေကနေရမှာနော်မှန်ပါတယ်ဆရာအဲ့ဒါလည်းမှတ်တာပေါ့ကွယ်တို့ကြောက်ကြပြကိုရောမြတ်ပြိဋိဘံတော်မှာဟောကြားတော်မူတဲ့မြေလှုပ်ခြင်းရဲ့အကြောင်း7ပါးလို့နော်မှန်ပါတယ်ဆရာအဲ့ဒီလှုပ်ခြင်းအကြောင်း7ပါးကိုရှင်မန္တနာကြောက်ထားလို့ဘုရားကိုရောမြတ်ပြန်ပြီးတော့ဖြေကြတော်မူဖြစ်တာတဲ့အဲ့ဒီအကြောင်း7ပါးကြောင့်မြေလှုပ်တယ်အခုလှုပ်တာကတော့တခြားကြောင့်မဟုတ်ဘူးတဲ့စိတ်သားမရှိကြမှာမာနတိငါတံပါလာပြီးတော့အရှင်ပြပြိဋိဘံစံဖို့အရှင်တမယူကြလို့ကြောက်ထားတဲ့အပြည့်ငါပြိဋိဘံစံဖို့လို့တောင်းခံပေးလို့သီလမှတော့3လလောက်တဲ့အချိန်မှာငါပြိဋိဘံစံပဲဒီမာနသိကြောက်ကြဖို့မရှိဒါကြောင့်ငါအာယုသင်္ကာရသမဘဝင်စားတော်မူသောကြောင့်အာယုသင်္ကာရလွတ်ချင်းကြောင့်ဒီမြေကြီးစိတ်ချင်းဖြစ်ပြီးကိုရောရပိတ်ကြတော့ရှင်မဟာနန္ဒတော်တော်ကြီးရဲ့ဒုက္ခများချပါတယ်နော်မှန်ပါတယ်စိတ်ထဲမှာယူကျင်းရဖြစ်ကြတယ်အဲဒီအခါမှာရှင်မဟာနန္ဒပြန်လျှောက်အရှင်ဘုရားတဲ့လူနာကြီးမှာတတ်တော်ရည်အကျိုးစီးပွားများတယ်လို့ငဲ့ညာတော့အလျားဖြင့်အရှင်ဘုရားဒီလေးသိချင်းတဲ့ကဘာတိတ်ပါရမီတော်တွေကိုအပင်အပန်းအနွမ်းနဲ့ခံပြီးတော့အထူးသဖြင့်စီစီးပြီးတော့ဘုရားမဖြစ်အောင်ကြိုးစားအားထုတ်ပြီးလာခဲ့ပါလေယခုလိုတဲ့အရှင်ဘုရားဒီသင်ညာစွာပြိဋိဘံပြုမယ်ဆိုလို့ရှိရင်ဖြင့်ခဲ့ရကြီးရဲ့ဒါကြောင့်အရှင်ဘုရားဒီတတ်တော်များအကျိုးညောကိုတဲ့အနေအချင်းအရှင်ဘုရားသင်ညာစွာပြိဋိဘံမတန်မဲနဲ့အာယုကပလင်စီနေတော်မူဘုရားလေးကြောက်တာကြောက်တာဘုရားဘာပြန်ပြောလို့စိတ္တအာနန္ဒာစိတ္တအာနန္ဒာတဲ့သင်ခုမှလာပြီးတော့ကြောက်ချခြင်းဒီသင်တောင်းတာဖြစ်တယ်သင်ဆင်းရဲချက်တာဖြစ်တယ်သို့သောငါကိုယ်တော်မြတ်ဒီနမိတ်ဩဘာစကားဖြင့်ပြောကြရဲ့သားနဲ့
Lili Bizen Karua, Navia Grobia, Masauta, Madame Bambu, Bizen Karua, a Simbiadi, Tadone, a Chusiwa Nyazi Donga, Linia Gabrimiva, son of Wanepia, Aika, Fledan Palo, Sinido Wapia, Tobo, Gavade, Tido Wapia, Bizen Katina, and Navia, Sautame Surusi, Najina Peron, boy. Don't you see Navia Grona Mape, the Lekama Amambe? A cool, a chain no sent down to the place to get a city. Now, Mamma, Simanala didn't have herself. They didn't do a sort of Piagrona level. Akuma shall be there. A car could mold it down Mujarum. Sidoma, Sida and a Widali Gideon, Sunga, Sunga, Boyadu. Manana without you do my song and well, song and a piano Muria Kajaro, Pianjoro Muria Kajaro, without you my young. Ferima, Sida and a without you. Now, so easy and you have your key me to do. Uromia. Uro and not a slave, without you. Uro was slave, Pivijaji. Era lady and Magina, Piano. Now. Mamma Rosa. Rodina, La Vida Lago, now land Yajina, Lady de Mula. Mamma Rosa. Lady de Bono. Mamma Rosa. Piaja Magina, who Senor Yuki, immediate kilo in the air. Senor Yuki, now go to the Benelli. Lady. Kulu de la. Mamma Rosa. Count the lady out. Yeah, baby out. Senor Yuki, immediate kilo in the air. Corona now go again as lady. With a lady, Piano, Fiji of Muir. Era tira le sangue dal sonzo Tigen, dal sonzo Tigen, Widali Didia, Magiani, e Tiro, e Corona, Menomia. I don't know that a Corona Tiro Mure Akama. Senang Lizzie, Tiro Mure, Yadida, Naga, Florica, to be a Pina, very Dimao, no, Mamma Rosa, very Bilene, I very Dimiro, Tibida Luna, a Nervi, a Jury, Quania, Bilene. Corona Piovure, Yad, Indiani Yadam of your mammy, Mure, I retire and Yama, Naga Pelodica, Seri, so the Pilo, Livala di Serico, Sicalo, Neri, Juna Liga, Eria Piloma, Corona Pianavi, from Akombil, Saba, Sidrude, Restona Mugida, and Semana Core, Seda Anana, Widali di Maside. Bengarori, Siunya, Siwija, Corona Bijara Mulu, Semana Corona, Arima, Widali, Zero Masile, Bengare, Konu Siune, Bengaya, Yijana, Siwija, Aka. Jagabia Corona, Niatayama, Bilu Corona, Suana, Niatayama, Biro Mudina, Yando, Yagu, Koma, Bijara Mule, Sedaru. Navia Kodabi, Daru A. No, we need a beer to the Flumbiado. Even our own Yadigo, Akata, Hoja, Gigi. Sedaru, Navia Gromia, Hoja of Wado, so we need Birma to the Tiger on their Yag. And here is the Lila Ponia Atuk Vijar. Lagan Viene. Kadibda, Namabda, Ediba, Ere, Bobuzi, Megan, Sayana will Nadia Gromia. A Jenny Avi, a mini upon most Songo Nene, Nadia Gromia, Hobio Piazza, Homaro, Ye, Eri Diania Gulere, and Yerzi, Lila Ponia, Atubi, Meja. Lagano, Nekara, Dama Gule, she simply says with Yerzi, Senior Ponia, Atubi, Meja. The Valkyrie and the Mavra, Ediba, Ere, Bobuzi, Megan, Sayana, Yerzi, Poina, Baby Sumari. Now, just now, I don't see Liazo at nearly. Now, Mamma is that. Corona Suma, Iroma, Cedaru, Nadia, Ilama. Lola, Luna, Aka, Nadia, Gona, President, Sano, Bijaro, Yana, Jaro. Peridu abi Jare, Luturen Guya, Kaji Dinit the Mother and the Puju de Guayaja.
အဲ့လိုနေကြတော့မူပြီးသုံးမတော်မူပြီးမှတခါစိတ္တအာနန္ဒတို့ဒီမှာနေလို့မတော်သေးဘူးရှင်းညာမြေနာတစ်ချက်ဒီကစားကြီးကြွချီနေမှာပဲဒီကဒီပါဝါဒီဒီကုတ်ဒီနိုင်ကြီးရင်ညွန်ကြပြီးတော့ရှင်းညာမြေနာတစ်ချက်ကရွာအပြီးပြီးတရားပြီးတရားလို့ထိုက်ပြရလေရောသတင်းသုံးပြီးတော့ဖုံးမှာတဲ့ပုဂ္ဂိုလ်များမြတ်စွာဘုရားကိုရိုနာနောက်ဆုံးသုံးမတော်မူခြင်းအရာတွေသုံးမတော်မူသွားပထမတရားကဗာတိကာမကြွဗာတိကာမဆိုတာရွာကြီးပေါ့ဗာတိကာမရွာကြီးတဲ့မြတ်စွာဘုရားကိုရိုနာထိုက်ပြရလေရောသတင်းသုံးအားလုံးနဲ့ရပ်ပြီးရွာသားတွေလည်းဖုံးမှာကနောက်ဆုံးနေရာပြမိကြတော်မူလို့ဗာတိကာမရွာကြီးအပြီးပြီးတော့ဒါကပရိစ္ဆာညာနောက်ဆုံးသုံးမကြီးနဲ့သုံးမကြီးကပြောပြပြီးပြီနောက်အန္တဓမ္မရွာကြီးတစ်ခါကြွအန္တဓမ္မရွာကြီးရောက်ကြလဲဒီလိုပဲအပြီးပြီးခိုးမိစိတ်တည်ကြတဲ့ဒါကပိဋကအများကြီးကိုရမတ်ဒီနောက်ဆုံးအတရားပြတရားဓမ္မတရားအကြိုက်ရှိတိုက်ကြည့်တော်မူလို့ဒါတော့အန္တဓမ္မရှိတဲ့ရွာကြီးကနေပြီးတော့တစ်ဆင့်ဟာတိဓမ္မရှိတဲ့ရွာကြီးသမဏကြီးတဲ့ရွာကြီးပေါ့ကွာနော်မှန်ပါတော့ဆရာဟာတိကာမရွာရောက်လေကိုရောမြအလိုကြီးတော့သတင်းသုံးပြီးတော့အာလိဘောတရားဓမ္မအများနောက်ဆုံးသုံးပါတော်မူတဲ့အလျားပြတရားရည်အကြိုက်ရှိတိုက်ပြီးသုံးပါတော်မူလို့အဲဒီဟာတိကာမကနေပြီးတော့နောက်ဘောဂနဂရတခါကြွလို့အဲဒီဘောဂနဂရလည်းရောက်တဲ့ချိန်ကစတပ္ပဖြစ်မြကာလပါလို့ကြော်မှုမြကာလပါလို့ကိုယ်မြသတင်းသုံးတရားလုံးရှိမြယတိရွာကဒါကမှအများကြီးလည်းတရားမရသေးတဲ့ပုဂ္ဂိုလ်လည်းတရားရအောင်မရင်ကြည့်တဲ့ပုဂ္ဂိုလ်လည်းယဉ်ကျေးအောင်မလိမ္မာတဲ့ပုဂ္ဂိုလ်လည်းလိမ္မာအောင်ရှိပြီးတော့ကိုယ်နဲ့ဒီနောက်ဆုံးရှင်းနေတော်မူတဲ့အလျားပြတရားရည်အကြိုက်ရှိတိုက်ကြီးသုံးပါတော်မူရဲ့အဲဒီကမှတခါဘောဂနဂရနေပြီးတော့စိတ္တအာနန္ဒတို့ဒီမှာနေလို့မတော်သေးသာဝတိအရောက်ကြွကြစီရဲ့နော်မှန်ပါပါဆရာအဲဒီဘောဂနဂရနေပြီးတော့ပြောဆိုတဲ့ကိုရောမြနောက်ပါယံပြိဿနဲ့တကွပါဝတိကြွတော်မူ၏အဲဒီပါဝတိရောက်တဲ့အခါကျတော့ရှေ့လာတဲ့အတိတ်ရဲ့သက်ပြန်မှာဆက်ကြဘူး